Sadami, and a minaria. No, I'm not going to be a little bit of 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 a little bit มาคุณน่ะหลุมမျိုးပေါ့ညီမလေးတို့စမ်းတက်ကြည်လိုက်တာဒါညီမလေးတို့ရဲ့စစ်မှန်တဲ့ပျော်ရွှင်မှုတွေ့ရတာအစားအရင်ပျော်တယ်ဆိုတာပျော်ရွှင်မှုတွေပေါ့အဲ့ဒါဥမာစလတ်တို့ညီနေပြောင်းထားမှာပေါ့ပျော်ထားအစားအရင်ပျော်ပါမှန်တယ်ပြန်ပါလာနေတယ်ပျော်ပါတယ်ရတော့လို့စပြောပျော်နေတယ်ဟုတ်တယ်ဟုတ်တယ်ဆီမို့အတူလားဆက်လားမသိသေးဘူးပျော်တယ်အောင်ဆိုတာနေတူတွေဖြစ်နေဟုတ်လားမတူဆိုလည်းတိ
အဲဒီအားလုံးထဲမှာလူတွေကပျော်တတ်တဲ့သူပေါ့နော်ပျော်တတ်ပျော်ရွှင်ရွှင်နေတတ်တဲ့သူဆိုလို့ရှိရင်လူတိုင်းထက်ပို့ပြီးတော့သူကအရာရာတာတယ်ဘလို့အရာမျိုးမှမဆိုတာတယ်ပို့ပြီးတော့ဟိုဟာဖြစ်တယ်ပေါ့နော်ပေါ်လွင်တယ်ပေါ့နော်သူကအဲ့လိုမျိုးအဲဒါပေမဲ့တယောက်နဲ့တယောက်ကပျော်ရွှင်တဲ့ပုံစံချင်းမတူကြဘူးအဲဆုလက်ဆိုလို့ရှိရင်မိသားစုနဲ့နေရတာပျော်ရွှင်တာဖြစ်ချင်းဖြစ်ပေမဲ့အဲဖြိုးမေကတယောက်ထဲနေရတာပျော်တာမျိုးဖြစ်တတ်တယ်တချို့တွေကကြလဲဟိုမိသားစုဟိုဟာတငယ်ချင်းအပေါင်းအသင်းထဲမှာပျော်တာမျိုးဖြစ်တတ်တယ်ပေါ့နော်အဲ့လိုမျိုးじゃတယောက်ထဲနေတဲ့သူတွေဆိုလဲဥပမာတချို့ဆိုရင်အဲတယောက်ထဲခီးသွားတာရုပ်ရှင်ကြီးရအောင်တယောက်ထဲကြည့်ရတာပျော်တဲ့သူတွေရှိတယ်လीအဲအဲ့လိုမျိုးပေါ့နော်ဒါကတော့ကိုယ့်ရဲ့ကိုယ်ပျော်ရွှင်မှုဟာအဲဘလို့ဟာမျိုးလဲဆိုတာကိုကတိဖို့လို့တယ်ပေါ့နော်အဲဘလို့အမတို့ဒီမိန်းကလေးတော်တော်များများပေါ့နော်ဒါယောက်ျားလေးတွေလည်းဖြစ်ဖြစ်မှာပေါ့နော်မိန်းကလေးတော်တော်များများတက်လက်ပိုင်းရွယ်ဒီမှာမပျော်ရွှင်တာမပျော်ရွှင်တာပုံများကြရတယ်ဟုတ်ကဲ့ဒီတက်လက်ပိုင်းအချိန်အရွယ်မှာပေါ့နော်တက်ကြီးရဲ့သူတွေဆိုရင်ကြည်လိုက်ပျော်ပျော်ရွှင်ရွှင်အဲ့လိုမျိုးဟိုပေါ့ပေါ့ပါပါနဲ့အဲ့လိုမျိုးတာဝန်နေကြောဝါဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒီအရွယ်ကစကောစကားဖြစ်30အထက်30အထက်ကလာမပျော်ရွှင်တက်လက်ပိုင်းတက်လက်ပိုင်းမပျော်ရွှင်တဲ့သူတို့ရဲ့ဒါကြက်တဲတဲ့ဟွာလို့ပေါ့နော်ဟုတ်ထိန်လို့ပြောလို့ရတယ်အဲ့အရာမျိုးကဟိုဟိုမပျော်ရွှင်ကြဘူးပေါ့နော်မျိုးချင်းမျိုးမှာဘာဖြစ်လို့လဲဆိုတော့သူကငငယ်တုန်းကသူတို့မှာဟိုရီမန်းချက်တွေရှိတယ်ဒီလိုတက်ရွေရငါဘလို့ဖြစ်နေရမယ်ဆိုတော့ဆရာဝန်ဖြစ်နေရမယ်တော့သူအဲ့လိုမျိုးပေါ့နော်ဟိုဘလို့ပိုင်ရှင်းဖြစ်နေရဘလို့နေရာရောက်နေရဘယ်နိုင်ငံရောက်နေရမယ်ဆိုတော့ခိုးတွေရှိတယ်ဒါပေမဲ့သူတို့ရီမန်းချက်တွေမပြည့်မြောက်ခဲ့တာတို့ဟိုထင်တလောက်မရောက်တာတို့ဆိုလို့ရှင်သူတို့ကစိတ်တက်ကြတယ်အဲ့လိုမျိုးဆိုလို့ရှင်သူကဘလို့ဖြစ်လဲဆိုတော့ပေါင်းဟိုအပေါင်းအသင်းနဲ့လည်းမနေချင်တော့တယောက်တည်းနေချင်နောက်ဆုံးဘလောက်ထိဖြစ်လဲဆိုတော့ကိုစူဆိုင်းလုပ်တာတို့အဲ့လိုမျိုးတွေအထိဖြစ်နိုင်တယ်ပေါ့နော်ဒါကလည်းတကယ်တော့ဟိုအချိန်ကဟိုခိုက်တန့်လေးတစ်ခုပဲပေါ့နော်ဒီပျော်ရွှင်အောင်နေရဆိုရပျော်ရွှင်နေဆိုတာကလည်းလေဟိုမွေးရပါအကျင့်မဟုတ်ဘူးကိုကလေ့ကျင့်ယူလို့ရတယ်စကေးတစ်ခုပေါ့နော်အဲဒါလေးတွေအဲ့လိုမျိုးလေ့ကျင့်လို့ရတယ်ပေါ့နော်အမအိမ်မှာမှာဟိုကိုရဲ့ဟိုစာဖတ်တာတို့ဒီလိုအတွေ့အကြုံရပေါ့နော်ဒီပျော်ရွှင်ခြင်းဟိုလွှမ်းမိုးတဲ့အချက်ကြီး6ချက်ရှိရဲ့လေအဲအဲ့ဒါကဘာလဲဆိုတော့အဲဒီကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့ဟိုမိတ်ဆွေအပေါင်းအသင်းကောင်းတဲ့အပေါင်းအသင်းပေါ့ real friends ပေါ့နော်ဒီလိုတကယ်စစ်မှန်တဲ့တငယ်ချင်းတွေရဲ့အထောက်ပံ့အရန်ရေးကြီးရဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမျိုးပေါ့နော်အဲအဲ့လိုရေးကြီးရဲ့ပြီးဟိုတရာတရားပေါ့နော်ကိုကဟိုအလူတန်းလေးတတိလေးပဲဖြစ်ဖြစ်ဥပမာကိုချစ်တဲ့ခွေးလေးကြောင့်လေးချွေးလိုက်ရတာပဲဖြစ်တဲ့အဲ့ဒီပျော်ရွှင်မှုကဘာနဲ့မှမလဲနိုင်ဘူးအရန်ပျော်ဖို့ကောင်းတယ်ပေါ့နော်အဲဟုတ်တယ်ဒါကပေါ့နော်ဒါပြီးတော့ကိုကိုကိုယုံကြည်မှုရှိတာလေပျော်စရာကောင်းတယ်တဲ့ကိုကိုနေအမြဲတမ်းဟိုသူများနဲ့လိုက်ပြီးနှိုင်းရှင်ပြီးတော့ငါကတော့ဘလို့ तू ကတော့ဘလို့ဆိုတဲ့ဟာတွေမျိုးမဖြစ်ဘူးပေါ့နော်အဲဒါတွေကလည်းကိုယ့်ဟိုပျော်ရွှင်မှုဖြစ်စေတယ်ပေါ့နော်အဲဒီလိုဟာမျိုးပေါ့ပြီးရင်ဟိုလွတ်လပ်မှုကိုကဟိုဒီဟိုအင်တာဗျူးမှာပဲဖြစ်ဖြစ်တငယ်ချင်းပေါင်းတဲ့မှာပဲဖြစ်ဖြစ်ကိုရဲ့ type ကဘလို့လဲလွတ်လွတ်လပ်လပ်နေတတ်တဲ့ type မျိုးအဲ့ဒါကိုလိုက်ပြီးချုပ်ချယ်ခံနေရတဲ့ဘဝမှာကိုကနေနေရတာလားဒါမှမဟုတ်ဒီကောင်းမွန်တဲ့လွတ်လပ်မှုကရှိတဲ့ ਨੇ ပေါ့နော်ဒါလည်းသူ့ရဲ့ပျော်ရွှင်မှုပဲအဲဒီကိုရဲ့ဟိုချစ်သူကလိုက်ပြီးတော့အဲ့လိုမျိုးချုပ်ချယ်ရတာလို့အဲ့လိုကိုမကြိုက်တဲ့ဟာမျိုးလုပ်တဲ့ဟာမျိုးဆိုလို့ရှင်လေအဲ तू ကအဲ့လိုမျိုးမပျော်ရွှင်ရအောင်ပေါ့နော်အဲဒါမျိုးတွေလည်းရှိရလွတ်လပ်မှုရှိရမယ်ပြီးတော့ကြမ်းမာရေးကြမ်းမာရေးကြမ်းမာရေးချမ်းချမ်းမာမာနဲ့တက်တန်းရှိရှိနေရမယ်ဆိုလို့ရှိရင်ပျော်ရွှင်ရတယ်ပေါ့နော်ဟိုတကယ်လို့ကနေမကောင်းတာလေခုနကလေနှာစီးချောင်းဆိုးတာလေးဖြစ်နေအောင်မအရန်စိတ်ညစ်ရတယ်နော်အဲ့လိုစိတ်ဟိုညစ်ရတယ်ပေါ့နော်အဲဒါမျိုးလေးဟိုဘာဖြစ်လို့ရပြင်ဝင်ငွေဝင်ငွေဝင်ငွေအရန်ချိန်နေစရာကောင်းတယ်အရန်ပျော်ရွှင်စရာကောင်းတယ်ကဝင်ငွေလေးကကိုကိုတိုင်ရဲ့ဝင်ငွေလေးကတိတိလေးပဲဖြစ်ဖြစ်ကြီးကြီးပဲဖြစ်ဖြစ်ဘလောက်ပဲဖြစ်ဖြစ်ကိုလှုပ်ချင်တာလေးလှုပ်ခွင့်ရတယ်ဆိုရယ်ဒီဝင်ငွေလေးတစ်ခုရှိတာလေကိုအတွက်အရန်ကိုချိန်နေစရာကောင်းတဲ့ဟာပေါ့နော်အဲဒါကတော့ဟိုဒီတက်လက်ပိုင်းမှာမပျော်ရွှင်တဲ့သူတွေကို
ဟိုဟာဖြစ်ချင်တာပေါ့เนาะအဲခုနမှအဲ့ဒါလေးကိုပြန်ဆက်ရမယ်ဆိုလို့ရှိရင်အဲဒါသူတို့ဟာကိုကိုကိုမကျေနပ်ဘူးအဲကိုယ့်ရဲ့ရည်မှန်းချက်တွေမပြည့်မြောက်ဘူးဆိုပြီးသူတို့ကမကျေနပ်ကြအောင်နောက်တစ်ခုကဘာလဲဆိုတော့အဲ့လိုနှိုင်းရှင်တာပေါ့ခုနကပြောခဲ့တာနှိုင်းရှင်နေရတယ်သူ့ရဲ့ဟိုလှပမှုဟိုနုပြိုမှုသူ့ရဲ့ပျော်ရွှင်မှုသူ့ရဲ့ဝင်ငွေဟာဟိုကိုအဲ့လိုမျိုးနှိုင်းရှင်နေကိုဟိုဟာမဖြစ်ဘူးပေါ့เนาะအဲဒီကိုဒါကိုကိုရန်ကိုရဲ့ဟိုအားသာချက်တွေကိုတိပြီးတော့လိုက်ပြီးစူးစမ်းမယ်ဆိုလို့ရှင်လဲဒါကိုရဲ့ရည်မှန်းချက်တွေပြည့်မြောက်နိုင်တယ်ပေါ့เนาะအဲနောက်တစ်ခုကဘာလဲဆိုတော့ကိုရဲ့ဟိုပျော်ရွှင်မှုကိုအကြီးမားဆုံးနှောက်ရှက်တာမနာလို့စိတ်ဟုတ်တယ်အဲ့ခုနကဟိုဖြိုးမီရဲ့အရေးချင်းတွေအားလုံးကိုကထိုင်ပြီးမနာလို့ပြီးတိုက်ခိုက်နေလဲပဲသူ့ရဲ့အရေးချင်းတွေကကိုယ့်စီကိုရောက်လာတာမဟုတ်ဘူးရောက်လဲမလာဘူးလည်းရောက်မသွားဘူးဟုတ်တယ်ကိုယ့်အတွက်လည်းအကျိုးမရှိဘူးအဲ့တော့ကိုသာကောင်းအောင်အဲ့လိုမျိုးလုပ်မယ်ဆိုလို့ရှိရင်အဲကိုကပို့ပြီးတော့ဟိုပျော်ရွှင်တဲ့လူဖြစ်လာမှာပေါ့နော်အဲ့တော့ဘာလို့ဟွာဖြစ်မလဲဆိုတော့ဒီခုနကမှပြန်ပြောမယ်ဆိုဒီကြမ်းဒီပျော်ရွှင်တဲ့ဟာကိုလေ့ကျင့်ယူလို့ရတယ်လေ့ကျင့်ယူလို့ရတယ်ဆိုဘယ်လိုလေ့ကျင့်မလဲဆိုတော့ဒီနေ့ကို5မိနစ်7မိနစ်တရားထိုင်တာတို့အယောဂလုပ်တာတို့ဒါလေးပေါ့နော်ပြီးရင်ကိုယ်ပုံဝင်ချင်မှရှိတဲ့လူတွေကိုကျင့်ကျင့်နာနာဆက်ဆံတာတို့ခုနပြောသလိုကိုချစ်တဲ့သူလေးတွေကိုတရားတရားပြင်မဲ့ကျွေးတာမွေးတာအဲ့လိုမျိုးလေးပေါ့နော်အဲဒါမျိုးလေးလုပ်ပေးမယ်ဆိုလို့ရှိရင်လေကိုကချိန်နှက်စရာကောင်းတယ်ပေါ့နော်အဲဒါလေးတွေကိုအမဟိုဟာဖြစ်ပြရပေါ့နော်နောက်တစ်ခုကကြကိုအဲ့လိုမျိုးပျော်ရွှင်နေဟာလေးတွေကိုရဲ့ကောင်းတဲ့စိတ်လေးမွေးရမယ်ပေါ့နော်အဲကောင်းတဲ့စိတ်လေးမလို့ရိုးလေကောင်းတာလေးတွေကိုယ့်ရဲ့အောင်မြင်မှုတိတိလေးတွေကိုလည်းချီကျူးခုံပြဖို့လုပ်တယ်။အဲ့လေအမဆိုလို့ရှိရင်တချို့တွေကဟိုကိုယ့်ရဲ့ဒေါသဖြစ်တာတွေမကောင်းတဲ့ဟာတွေရေးမှတ်တာရှိတယ်။အမရဲ့အကျင့်အကြာကောင်းတာလေးတွေရေးတာ။အဲအဲ့လိုမျိုးကောင်းတာလေးတွေအမြဲတမ်းမှတ်တယ်။အာကိုယ့်ရဲ့ဟိုတိတိလေးအောင်မြင်မှုလေးပျော်ရွှင်စရာကောင်းတာလေးကိုရခဲ့တာလေးတွေကိုဘယ်တော့အလုဆလုခဲ့တယ်ကိုဘလို့အဲ့လိုမျိုးဖြစ်ခဲ့ကိုကြိုက်တဲ့ဟာလေးတွေဆိုလို့ရှိရင်မအမြဲတမ်းအဲ့လိုမျိုးမှတ်ထားရပေါ့နော်အဲဒါလေးတွေကလည်းကိုတနေ့မှပြန်ဖတ်တာပဲဖြစ်ဖြစ်ဒါလေးတွေအပျော်လေးတွေကကူးဆက်ပြီးတော့ဒီပို့ပြီးတော့စစ်မှန်တဲ့ပျော်ရွှင်မှုကိုရစီတယ်ပေါ့နော်ဒီဟာလေးပြီးတော့ကိုယ့်ရဲ့ရရှိထားတဲ့ကိုဥပမာအဲကိုရမ်းချရတဲ့ကိုအမေရှိတယ်အဲကိုအမေအခုထိနေကောင်းနေကျန်းမာနေသေးတယ်ကိုအမြဲတမ်းကြည့်ရှုထောက်ပံ့ပေးနေတယ်မိသားစုရှိတယ်ကိုတငယ်ချင်းကောင်းတွေရှိတယ်အဲအမဆိုလို့ရှိရင်အမစီမှာယောဂလာလေးခြင်းနဲ့ client တွေ member တွေဆိုလို့ရှိရင်လည်းဒါကိုယ့်ရဲ့ယောဂ instructor လို့မသတ်မှတ်ပဲအဲကိုယ့်ရဲ့ဟိုညီမလို့အမလို့ကိုမိသားစုလို့မျိုးဒီလိုထောက်ပံ့ပေးတယ်ခုနအထောက်ပံ့ကောင်းတဲ့မိစေကောင်းနေရှိတာလေအမရဲ့ပျော်ရွှင်မှုနော်ဒါအမရဲ့ပျော်ရွှင်မှုညီမလေးတို့မှလည်းအဲ့လိုမျိုးလေးဟိုအရန်ကိုပျော်စရာကောင်းတယ်ခုနလိုမျိုးမုတ်စားလိုက်ပျော်တာမျိုးပေါ့နော်အဲ့လိုမျိုးလေးဘလိုလေးရှိသေးလဲပေါ့နော်အမပြောတာတွေကအရန်များသွားပြီအမပြောတာဒါတော့အမလေးတကယ်တော့လေအမတကယ်တော့အမအခုလိုမျိုးပြောရတာညီမလေးတို့နဲ့ပြောရတယ်အရန်ပျော်စရာကောင်းတယ်အဲ့ဒါအမမှပြောစရာတွေကတကယ်တော့အများကြီးတကယ်တော့အမကိုယ်တိုင်လည်းအဲ့လိုမျိုးပျော်ဟိုတကယ်ကိုအမမှစစ်မှန်တဲ့ပျော်ရွှင်မှုအမမှပြန် share လုပ်ပေးချင်တာဟုတ်ကဲ့နော်တည်ထားတဲ့အကြောင်းအရာတွေဘဝဖြစ်သွားမှုဘဝပြောတဲ့ထဲမှာအကုန်သဘောကျတယ်အဲ့ထဲမှာဆုလက်အခုလက်ရှိပေါ့နော်ဒီတက်ရွယ်ကာလတစ်ခုမှာအမပြောသလိုမှန်တယ်ဒီကာလတွေမှာဟိုကိုယ့်ကိုအလိုမကျမှုတွေလည်းများတယ်ဒါပေမဲ့အဲ့ထဲမှာကိုယ့်အတွက်ပျော်ရွှင်မှုကပါဆိုအစားတောက်လည်းပါတယ်လို့ကိုဝင်ဝေးရှာနိုင်တာကိုအတွက်အလုံးလုံးနေရတာပျော်ရွှင်မှုပဲဆိုတော့အဲ့ဒါကိုဘယ်ကာလမှသိလိုက်လဲဆိုတော့ဂျားထဲမှာကိုဗစ်ကာလတွေမှာသူတို့အိမ်ထဲမှာပဲနေရတယ်အဲ့ဒီအချိန်မှာကိုသိလိုက်တယ်အော်ကျွန်တော်ဆိုအလုံးလုံးရလို့လေပင်မလို့ဆိုပြီးတော့လည်းညီးရယ်ဒါပေမဲ့ကိုရဲ့စစ်မှန်တဲ့ပျော်ရွှင်မှုကအလုံးလုံးနေမှာအလုံးလုံးရမှာခဏပြောသူကိုရဲ့စစ်မှန်တဲ့အာတန်ရှင်းနဲ့လှုပ်အားဖို့နော်လှုပ်အားနဲ့ရလာတဲ့ဝင်ငွေအဲ့ငွေအမပြောသူလည်းနည်းနည်းဖြစ်စီများသည်ဖြစ်စီဒါအမြင်ပျော်နေရငါလှုပ်ချင်တာလှုပ်လို့ရပြီငါကိုမိဘတွေကိုပေးချင်တာလားမဟုတ်အလှူတန်းလှုပ်ချင်တာလားကိုအတွက်သုံးချင်တာလားပေါ့နော်ဒါမျိုးတွေအတူတူမှာစီမံခန့်ခွဲပြီးတော့ဒါကိုရဲ့စစ်မှန်နဲ့ပျော်ရွှင်မှုပြောနေအောင်အခုလောလောနေရတာပြောတာပေါ့နော်ဇင်းရောဇင်းရကြတော့ဇင်းရဲ့ပျော်ရွှင်မှုကဟိုသူများကိုပေါ့နော်သူများလိုအပ်တာကိုဖြည့်ဆည်းပေးနိုင်တယ်အဲ့ခါကျရင် तू ပျော်သွားတယ်ဆိုရင်အဲ့ဇင်းရဲ့ပျော်ရွှင်မှုပဲ तू ပျော်ရင်ကိုပျော်တဲ့ပျော်ရွှင်မှုအဲ့ဒါဇင်းပျော်ရွှင်မှုအစ်စ်မှန်အဲ့အဲ့လိုမျိုးပေါ့နော်ဟိုလိုအပ်တဲ့နေရာကိုဖြည့်လိုက်ဖြည့်ပေးနေတာပေါ့နော်ကိုတက်နိုင်တဲ့လောက်ပမာဏနဲ့ကိုဖြည့်ပေးလိုက်တယ်ဆိုရင်အဲ့ဒီသူကပျော်ရွှင်သွားပြီဆိုရင်အဲဇင်းပျော်ရွှင်မှုအစ်စ်မှန်ပဲအဲ့ဒါအစဉ်ဒီ New Year မှာဇင်းတိလိုက်ရတဲ့အချက်ပေါ့နော်အဲ့အချက်တိုင်းပဲဇင်းအဲ့ဒီအတိုင်းပဲသွားမယ်ပေါ့အစဉ်အကိုရဲ့ပဝန်းကျင်မှာဘသူလိုအပ်ချက်ရှိလူဆိုတာတယောက်တည်းကောင်းနေလို့မရဘူးတယောက်တည်းပြည့်စုံနေလို့မရကိုတယောက်တည်းချမ်းသာနေလို့မရဘူးပေါ့နော်အဲ့တော့ကို့မှာဟိုဒီပေါ့နော်ကိုရဲ့ပဝန်းကျင်မှာရှိရဲ့ကိုကျေးဇူးရှင်နေမိဘတွေကိုရဲ့ပဝန်းကျင်ကဆွေမျိုးညီကိုမောင်နှမတွေလိုအပ်တဲ့နေရာတွေမှာလိုအပ်တယ်လို့လှူအားပဲဖြစ်ဖြစ်ငွေအားပဲဖြစ်ဖြစ်အဲစိတ်အားပဲဖြစ်ဖြစ်ဒီလိုမျိုးပေါ့တခုခုဖြည့်ပေးလိုက်နိုင်တယ်သူတို့ကလည်းတကယ်လိုအပ်တယ်ကိုဖြည့်ပေးလိုက်တဲ့ဟာကိုလည်းသူတို့လိုအပ်တဲ့အချိန်မှာသူတို့ရနိုင်တယ်အဲ့ခါကျရင်သူတို့ပျော်ရွှင်နေဆိုရင်အာကိုယ့်ရဲ့ပျော်ရွှင်မှုပဲပေါ့ဒါပေမဲ့တခုပီတိလေးဖြစ်သွားပါတော့နော်မလိုအပ်တဲ့နေရာကိုတော့ဇင်မဖြည့်ဘူးအဲ့ဒါဇင်လုံးဝ
စိတ်ဆုံးဖြတ်ထားတာပေါ့နော်။ resolution resolution မလိုအပ်တဲ့နေရာကိုတော့ထပ်မသွားမပေးဘူးပေါ့နဲ့မျက်လုံးမာတဲ့အရေးဟုတ်တယ်အရေးတောက်ပါတယ်။အားပါရနော်။ဘာလို့လိုအပ်တယ်စီဘာလို့ဈေးထမင်းကြီးကိုမတော်အမြဲတမ်းယူဆတာပေါ့။အဲ့တော့မေးရမှာခါချက်၄ယောက်စာထည့်ပေးတာ။ဒီအချိန်၃ချိန်မှာဟင်းနေပြီထမင်းကြီး။မဟုတ်လားစားတာပဲတက်ပေါ့ဆိုတော့မောပြောစင်လည်းပြောတာပေါ့။ဒါဆို तू ကစိုက်တဲ့ဟာတွေပါ तू ဝယ်လာသေးရဲ့။ငင်းကြောက်တဲ့ဆိုငင်းကြောက်ဝယ်လာ။ဟုတ်တယ်အကုန်ဝယ်လာ။မဲနေရလဲတူတယ်အဲ့ခန်းစားချက်ကပေါ့နော်အမြဲတမ်းသူများကိုလှုပ်ပေးလိုက်လို့သူများပျော့သွားရင်စခန်းစားချက်လဲတူတယ်လို့တစ်ခုထပ်ပြီးတော့ဟိုထပ်ပြီးတော့ edit လောက်ရမယ်ဆိုလို့ရှင်မိမေကဒီနောက်ပိုင်းမှာမိမေကမေမေပဲရှိရောတာဆိုတော့လေအဲမေမေကလဲလွန်ခဲ့တဲ့တစ်နှစ်ကျော်လောက်ကတော်တော်ကြီးမားတဲ့ဒီ covid နဲ့ဆက်ဆက်ပြီးရောပေါ့တော်တော်ကြီးမားရဲ့ကျန်းမာရေးပြဿနာကိုကြုံလိုက်ရတယ်မေမေကအရန်ကျန်းမာရေးကောင်းတယ်အရန်ကျန်းမာရေးကောင်းတယ်ဒီအသက်အရွယ်အထိကိုဒီအတွက်ရရင်မှရှိတတ်တဲ့သွေးရောနှလုံးလိုစီးကြိုလိုဘာတစ်ခုမှမရှိဘူးအရန်တက်မိုင်ကောင်တော့မိမိတို့ထက်ဖြက်လက်ပြီးတော့အတက်မာတဲ့သူပေါ့နော်ဆိုတော့ဒီလိုတယောက်ကပေါ့ဒီအဲဒီနေမကောင်ဖြစ်ပြီးတော့အဲ့လိုမျိုးဖြစ်သွားတဲ့အခါမှာအရန်ဟိုစောက်တီးရမဲ့တာပေါ့နော်အဲ့လိုမျိုးဖြစ်သွားတာဆိုတော့ဒီအချိန်မှာမိမိကြမ်းကြမ်းမာမာနဲ့ပျော်ရွှင်နေအောင်မြင်ရတာတော့တကယ် true ရဲ့နောက်ကိုရဲ့ပျော်ရွှင်မှုအစ်အမှန်လို့ကိုကခံစားပြီးတော့ကိုနဲ့ဆက်ဆက်တဲ့ကိုရဲ့တငယ်ချင်းတွေထဲမှာဆိုလို့ရှိရင်လည်းအဲ့လိုမျိုးမြင်ရတယ်ပေါ့နော်တချို့အဲမိဘနဲ့ပတ်သက်ပြီးတော့ပေါ့နော်စိတ်ပူပန်နေရတဲ့ဟာကိုမြင်တဲ့အခါမှာအယံကိုကျင်းစားတယ်မိမိတို့အသက်အရွယ်မှာဒီအသက်ဒီ30ကျော်အရွယ်မှာဆိုလို့ရှိရင်မိဘတွေကိုပြန်ပြီးတော့စိတ်ပူရတဲ့အနေအထားပြန်ဖြစ်သွားပြီပေါ့နော်ကျမ်းမာရေးအတွက်ကိုအစအစအရာသူတို့ကိုကိုကဒီနောက်ပိုင်းမှာကိုကပဲထောက်ပံ့ပြီးတော့စောင့်ရှောက်ရဖို့ပဲရှိရငွေကြေးတော့ပြောတာမဟုတ်ဘူးနော်ငွေကြေးကျန်တာနေလားဟုတ်ပြင်ပြလိုက်တာမှာစောင့်ရှောက်လာတယ်အဲ့လိုမျိုးဒါပေမဲ့အဲ့လိုမျိုးကြမ်းမာနေရဒါဖုန်းအခုဆိုရင်တော့မင်းမင်းနဲ့တူတူမရှိနေရသေးဘူးဒါပေမဲ့ဖုန်းဆက်လိုက်တိုင်းမှာဘာလုပ်နေတယ်မအားသေးဘူးဆိုတာကအရန်ပြောတာအဲ့လိုမျိုးလေမအားသေးဘူးမိမိရဲ့နာမည်ဆက်လို့ဆိုတဲ့အချိန်မှာလေကဲလောက်တရှုပ်နေပြန်ပြီဟိုဖုန်းပြောဖို့တော့စောင့်ရတယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဟိုအရင်ကလွန်ခဲ့တဲ့နှစ်ကအဲ့လိုမဟုတ်ခဲ့ဘူးတော်တော်လေးအနားယူလိုက်ရတယ်ဆိုတော့အရန်ကျမ်းမှတန်ဆွမ်းနေကိုမရပါတော့အဲ့လိုမျိုးတော်တော်လေး weak ဖြစ်သွားတာမြင်လိုက်တဲ့အခါမှာမိအရန်ခံစားရတယ်ဘဝမှာအဆိုးရွားဆုံးနဲ့အနာကျင်ဆုံးအခိုက်အတန့်ဆိုအဲ့ဒါပဲပေါ့နော်ဆိုတော့အဲ့ဒါကိုနောက်ထပ်လဲဒါမတွေ့ကျင်ဘူးဆိုတော့အခုအချိန်ထိအဲ့လိုကျမ်းမှပျော်ရွှင်နေမြင်အရန်ပျော်တယ်အရန်စိတ်ချမ်းသာတယ်အမြဲတမ်းတခြားဘာမှမမှားဘူးကျမ်းမှနေပါပျော်အောင်နေပါဒါပဲမှားတယ်ပေါ့နော်ဟုတ်ပြောရှင်မှုရေတိတိရှိကြတယ်ဆိုတော့အမရဲ့ယူလာတဲ့ခေါင်းစဉ်လေးကတပတ်တပတ်မတူယူလာတဲ့ခေါင်းစဉ်မှန်သမျှလည်းစိတ်ဝင်စားဖို့ကောင်းတယ်ဆွေးနွေးပြီးပြောလို့လည်းရဟန်းကောင်းတယ်ဆိုတော့တို့လည်းအမပြောသလိုကိုယ့်ရဲ့ပျော်ရှင်မှုစိတ်မှန်တဲ့ပျော်ရှင်မှုတွေเนาะတကယ်မှန်ကန်တဲ့ပျော်ရှင်မှုတွေလည်းပို့ပြီးစူးစမ်းပြီးရှာဖွေပါမယ်တကယ်လည်းတန်ဖိုးထားပါမယ်ပရိသတ်တွေလည်းစူးစမ်းကြပါရှင့်